မန္တလေးတိုင်းဒေသကြီးမိထီလာခရိုင်မလိုင်မြို့အမှတ်2ရပ်ကွက်ရှိတမိုင်းဝင်းရွှေမုတော်ဇီရတော်မြတ်ကြီး၏အာယုံကံတစောင်းတွင်ဝါရုံကာလပထမပတ်အဖြစ်ကျောင်းတိုင်ပေါင်း30တိုက်တို့တွင်ဝါစုကြမိတန်ဃာတော်345ပါးတို့အားဝါရုံကာလဝါစုသတင်းသုံးနေထိုင်စဉ်ဆွန်းဆွန်းဟင်းဘောစဉ်အခက်အခဲမရှိစေအတွက်မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌမြို့နယ်အုပ်ချုပ်ရေးမှူးဦးစိုးမင်းထက်ဦးဆောင်၍တမိုင်းဝင်းရွှေမုတော်ဇီရောမြတ်ကြီး၏ဂောဘကအဖွဲ့ဒေသခံစေနာရှင်အလှူရှင်များစုပေါင်း၍ယနေ့နံနက်9နာရီချိန်ကတန်ခါဒါနဆွန်းဆွင်းများကိုဒေါ်လာချုံဆွန်းလောင်းဓမ္မယုံမှလောင်းလူခဲ့ကြတယ်လို့သိရပါတယ်။ရှေးဦးစွာဆွန်းရည်စက်ချနုမောဒနာတရားကိုမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌမြို့နယ်အုပ်ချုပ်ရေးမှူးဦးစိုးမင်းထက်ဦးဆောင်၍ဌာနဆိုင်ရာကြီးကဲများစွန်စွန်ဟင်းတကာတကာမှာများစုပေါင်း၍မလိုင်မြို့သာသနာဝေပုံလာလေးမျက်နာပရိယတ်တိစာသင်တိုင်းမှဗဋ္ဌန္တကုမာရထာမရှစ်ပါးတီလာခံယူဆောက်တည်ခဲ့ကြပါတယ်။အဲ့ဒီနောက်လူရမ်းမှုအစုစုတွေရေစက်ချတရားကိုဆရာတော်ထာမပင်နာယူကာအမြတ်တမ်းများပြေဝေခဲ့ကြတယ်လို့သိရပါတယ်။အဲ့ဒီနောက်ကျောင်းတိုင်ပေါင်း30တိုက်မှမြတ်စွာဘုရားအမှုရှိတော်ပင့်တန်ဃာတော်345ပါးတို့အားမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌမြို့နယ်အုပ်ချုပ်ရေးမှူးနှင့်အဖွဲ့ဝင်များမြို့နယ်ထွေထွေအုပ်ချုပ်ရေးဦးစီးဌာနဝန်ထမ်းများစေနာရှင်အလှရှင်များစုပေါင်း၍ဆွန်းဆွန်းဟင်းနှင့်ဘောစဉ်တို့အားဆက်ကပ်လောင်းလူခဲ့ကြပါသည်။ဆိုပါတမိုင်းဝင်းရွှေမုတော်ဇီရောမြတ်ကြီးတွင်ဝါရုံကာလ၌ဆွန်းဆွန်းဟင်းများလောင်းလူခဲ့ကြသည်မှာယခုနှစ်တွင်64ချိန်မြောက်ရှိပြီဖြစ်ကြောင်းသိရ၍ဒုတိယဝါစုလပြည့်နေ့မှစတင်ပြီးတရင်ကျော်လပြည့်နေ့အထိဝါရုံကာလ73ပတ်တွင်အပတ်စဉ်ဆွန်းဆွင်းများဆက်ကလုံးလူသွားမယ်လို့သိရပါတယ်ထီးမလိုက်ပြန်ဆက်ကပြပူထားပါလေ။